စည်းချိုသွေးချိုယောဂမဖြစ်ပွားအောင်နိုင်ငံတော်ကလှုံ့ဆော်ပေးဖို့တာဝန်ရှိတယ်လို့မြန်မာနိုင်ငံစည်းချိုသွေးချိုအသင်းဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောင်ကိုလက်ကပေးပို့ထားပါတယ်ရှင်အချိန်မတန်ပြီးတော့ဒီနေစကိုင်းတိုင်းဒေသကြီးမော်ဝါမြို့မြို့တော်ခမ်းမမှာဖေဖော်ဝါရီလ6ရက်နေ့မနေ့ပိုင်းကစီချိုသွေးချိုယောဂနဲ့ပတ်သက်ပြီးတည်ကောင်းစရာဟောပြောပွဲတစ်ခုကိုပြုလုပ်ခဲ့တာပါမြန်မာနိုင်ငံစီချိုသွေးချိုအသင်းဥက္ကဋ္ဌပါမောက်ခဒေါက်တာတင့်ဆွေလက်ကဟောပြောပေးခဲ့ပြီးတက်ရောက်လာသူတွေကိုလည်းစီချိုသွေးချိုအခမဲ့စစ်ဆေးပေးခဲ့ပါတယ်ကျွန်တော်အရက်တွေမတော့ဘူးငါစလစ်တွေမတော့ဘူးသူဒီယောဂကို58ရက်ခိုင်တော့ကျွန်တော်ကာကွယ်လို့ရတယ်အခုကျွန်တော်တို့လာဟောပြောတဲ့ရွယ်ချက်ကလည်းဓာရီလူစုကိုအသေးစိတ်သိအောင်လို့ကျွန်တော်အနေနဲ့လာပြောပြခြင်းဖြစ်တယ်နိုင်ငံတော်ကနေပြီးတော့လုတ်ပြရမယ့်တာဝန်ရှိတယ်ပြည်သူလူထုဓာရီပို့ပြီးတော့အားကစားပြီးပို့လို့နိုင်အောင်ကိုလက်လှူရှာမှုတွေပို့လို့နိုင်အောင်ကျမ်းမင်းနဲ့ညီညွတ်အောင်စားတော့နိုင်အောင်နိုင်ငံတော်ကလုတ်ပြရမယ့်တာဝန်ရှိတယ်စစ်လက်တွေမတော့အောင်အရက်တွေမတော့အောင်နိုင်ငံတော်ကလုပ်ရမယ့်ပိုင်းရှိတယ်ဒါပေမဲ့လူတူချင်းကိုယ်တိုင်ကလည်းဓာရီသိပြီးတော့ဓာရီလိုက်နာပြီးတော့ရှောင်ဆရာရှိတယ်ရှောင်ပြီးတော့ဆောင်ဆရာရှိတယ်ဆောင်ဖို့လိုတယ်ပေါ့ဒီရွယ်ချက်နဲ့ကျွန်တော်ပြည်သူလူထုကိုကျွန်တော်လိုက်ဟောပြောနေခြင်းဖြစ်ပါတယ်စီချိုသွေးချိုယောဂကမြန်မာနိုင်ငံမှာလူ100ယောက်မှာတယောက်လုံးယောဂဖြစ်ပွားနေပြီးနိုင်ငံလူဦးရေရဲ့1.5%တန်ယောဂဝေဒနာခံစားနေရကနောက်9နှစ်အတွင်းလူဦးရေ5%တန်စီချိုသွေးချိုယောဂခံစားရနိုင်တယ်လို့လဲဆိုပါတယ်စီချိုက10.5%ဖြစ်နေလို့ရှိရင်သူ့ရဲ့နှစ်ဆပေါ့19.9%ကပရီဒိုင်ဘီတီးဆိုခေါ်တဲ့စီချိုသွေးချိုယောဂဖြစ်တော့မဲ့အဲကနဦးအစင်မှာကျွန်တော်တွေ့တယ်အဲဆူရူရာ2.5%တန်းတို့လိုဒီစီယူသွေးရောဂါဖြစ်နေလို့ဆိုရင်5%တန်းတို့လိုဒီစီယူသွေးရောဂါကို5နှစ်တော်တင်မှာဖြစ်ဖို့ပေါ့အစင်းတဲ့အခြေအနေမှာခိုင်ဆောင်နေလို့ပေါ့ဆိုတော့စီယူသွေးရောဂါနဲ့ပတ်သက်ကျွန်တော် 9.5% တန်းလောက်ကအဲလိုအခြေအနေမှာစီယူသွေးရောဂါနဲ့ပတ်သက်ပြီးဆွေးနွေးတာအခြေအနေမှာရှိပါတယ်စီယူသွေးရောဂါကသွေးတွင်းတကြားဓာတ်များလာကြောင်းဖြစ်ပြီးနောက်ဆက်တွဲနှလုံးသွေးတို့လေးဖြတ်ရောဂါတွေကိုလည်းခံစားရနိုင်ပါတယ်စီယူသွေးရောဂါမဖြစ်ပွားရအောင်လေ့ကျင့်ခန်းမမှန်လုပ်ဖို့လိုအပ်ပေမဲ့စိန်ခန္ဓာတွေများပြီးပြင်းနေကြတယ်လို့လည်းဆရာဝန်တို့ကဆိုပါတယ်စီယူသွေးဖြစ်လာတဲ့အခါပတ်ဆက်ကုန်ပိုင်းနံပါတ်1ကတော့လှုပ်ဝါကြပါမယ်လှုပ်ဝါကြသွားတဲ့တည်းပဲတိုက်ပြေတွေလည်းအများကြီးနေတာပေါ့လေအဲရောက်တော့ဒီဟာကိုကာဝယ်တဲ့ဥစ္စာကိုလုံးလို့မရဘူးလားဆိုရတယ်နံပါတ်1ကစားအစားတောက်ပြီးဆိုင်မယ်နံပါတ်2ကလေ့ကျင့်ခန်းလုပ်ရမယ်နံပါတ်3ကတော့ဟို life style ကို change လုပ်ရမယ် life style change ဆိုတာဘာလဲဒီမဲ့ရှိတဲ့လူတွေကဘာဖြစ်တယ်လို့ဆိုအလကားနေရင်ပြင်းနေကြတယ်ပြင်းတော့ဘာဖြစ်လို့ဆိုဇိန်နဲ့ဇိန်ခန္ဓာတွေများတယ်ဇိန်ခံလို့မရဘူးစီချိုကစီချိုသွေးချိုယောဂါကဆေးရမွန်ဝဲတမှုကိုဖြစ်စေတယ်တိုင်းပြည်ဖွံ့ဖြိုးမှုကိုအနှောင့်အယှက်ဖြစ်စေတဲ့အကြောင်းတရားတွေဖြစ်တာကြောင့်လဲနိုင်ငံကောင်းဆောင်တွေအလေးထားကြဖို့ကမ္ဘာကုလသမဂ္ဂက2012ခုနှစ်မှာကြေညာချက်ထုတ်ပြန်ခဲ့ပါသေးတယ်ကျွန်တော်အောင်ကိုလက်ပါ